ကျွန်တော် edit 4နဲ့စားလိုက်ပါCry, become so glorious inside. Destroy our life. Compassion gonna die. Blame the victim. Cry, become so glorious inside. Destroy our life. Compassion gonna die. Till it's already taken from ya. Night has seen him move ya. Should the deep try again. So swim with her, she's a porter, should I move her? Deep hold them down, shall I swim in the sea? Young blind, you resolve if you're a child that they try now, but I know you're say that to you, oh no, to your ass and more than say no job. Jesu တပါးရဲ့ဆောင်းရချစ်တယ်ခင်ဗျားတို့ငယ်ချင်းတွေအားလုံးကျေးဇူးတင်တယ်တကူတကကြီးလာအားပေးခဲ့ပါဦးလေ Okay ကျွန်တော်ဒုတိယတစ်ပုဒ်ကကျွန်တော်လောလောဆယ်ထွက်ရှိထားတဲ့သချင်းလေးတစ်ပုဒ်ပါကျွန်တော် depression တွေဖြစ်အားလုံးတိုင်နေပတ်နေတော့ရေးရတဲ့သချင်းတွေ fade out လို့ခေါ်ပါတယ်
ကောင်းနေငြိမ်းမနေနဲ့ကောင်းနေတကြီးလာစနေဖြူနေကျွန်တော်လောကယုံပန်းပေးတဲ့အချိန်လေးတဘောလို့ဆိုဒီလိုပါဆိုင်ခဲ့တော့လိုချင်တာတွေအားလုံးဟာအိမ်မချွေမျိုးစိတ်ကူးကောင်းနေတာအမွေပြန်သွားသလိုဒိန်ဆိုင်တွေမြည်ကြည့်မိတယ်တယောက်တည်းစိတ်ဓာတ်မှာတရားများနေရုပ်ရှင်စရာတွေတွေ့တဲ့ခါလိုလိုဝမ်းနေအတီးချင်ချင်းတွေကမာနကမှာမောင်တွေကဆိုလို့ထားတယ်ဘယ်တော့မှတော့မြောက်မယ်ရှေ့ဆက်ဖို့မနှက်ဖြန်တွေခေါ်အားမယ်အရေးဆုံးများရဲ့နောက်ွယ်ဟမ်မဆောင်ချင်တော့လို့ငါသိနိုင်တော့တဲ့စိတ်တွေမို့ချင်လာတဲ့ခါတရားတွေမပြနေတာခံနေမှချရှိထားမယ်ငါတို့ဖြစ်လောင်လေအလေးမညာတွေများစွာကုန်ဆုံးခဲ့ပြီကဲတဲ့လူရှိတဲ့ဘဝကမလို့မြောက်နိုင်တော့ပါတရားကိုရှုံးရင်ငါစိတ်တွေပြိုလဲခဲ့နာချင်စရာများတဲ့လောကကြီးငါတို့တိတ်ပဲများစွာသေဆုံးခဲ့ပြီလူရိုင်းအတားတွေကိုစီနေပေါ်မနာလို့သူတွေတိုက်ခိုက်ကရှောင်လာခဲ့တော့ခွေလို့ချင်းတွေကနောက်ချင်တာကိုပြန်လဲကထိုးတတ်ကြတယ်ဘယ်တော့မှတော့မြောက်မယ်ရှေ့ဆက်ဖို့မနှက်ဖြန်တွေခေါ်အားမယ်အရေးဆုံးများရဲ့နောက်ွယ်ဟမ်မဆောင်ချင်တော့လို့ငါသိနိုင်တော့တဲ့စိတ်တွေမို့ချမ်းသာတဲ့ခါတရားတွေမပြနေတာခံနေမှချရှိထားငါတို့ဖြစ်လာလေအလေးမညာတွေများစွာကုန်ဆုံးခဲ့ပြီတဲ့လူမရှိတဲ့ဘဝကမလို့ရောက်နိုင်တော့ပါရှာရဖို့ရှုံးပြီး
sorry ပါပန်းပြင်စထားပန်းလေးပဲကြားလိုက်တယ်ဝေးတာကျေးဇူးတင်ပါတယ်အားလုံးဒီမှာ LDRS တွေပါရှိလား LDRS ရှိလားရှိကြအောင်ရှိတယ်ဟိုမှာဟိုရာရေကောတွေရှိတယ်ဗျကျွန်တော်လည်းဒူးစမ်းလေးအချစ်ချင်းလေးတစ်ပုတ်လုပ်ထားလို့ရှိတယ်ကျွန်တော် Google Profile ရဲ့သူက LDRS ဂိုင်းချုပ်ကြီးသူကအရင်လွမ်းတာသူကမှလေးလွမ်းပြီးတော့ရေးတာတော့ကျွန်တော်တို့နေနေကြောင်လည်းဒူးစမ်းဖြစ်နေတာပေါ့နော်ချစ်တဲ့နားထောင်ပေးလို့ရပါတယ်စိတ်တစားနမိုးတော့ပြီလားမျောလင်းချင်တဲ့လုံးသားအတင်းကြောင်အဝေးခဏရောက်ချိုးသားရဲ့ပြုံးများလွမ်းမွာအရှူသွားပြီလားရှင်တော်ချင်းရဲ့အတေးပဲဖွင့်ဆိုမင်းပါမယ်ငါဆောင်နေတယ် so like meရှိတဲ့နေဆွေများပုံရိပ်တွေထားထမ်းနေငါနေတဲ့ဘူးရှိတဲ့နေဆွေထားထမ်းနေဆိုရင်လည်းငါပါရှိတဲ့ချိန်များအဝေးကချင်နေဒီတချင်းလေးကိုကျွန်တော်တို့ page ကနေဒီနေ့ညကျွန်တော်ဒီနေ့ညကို7:45မိနစ်မှာအဲ့တချင်းလေး YouTube channel မှာတက်ပါပြီနားထောင်ကြရပါပြီ
ရောကျေးဇူးပါကျေးဇူးတင်ပါတယ်ညီမလေးကဲအခုတော့မပူအောင်ထိုးပါလားထိုးမဲ့ရုပ်တွေလည်းကြည့်တယ်ငါ့ကိုရှိပေါ်ရကြသားကြီးကြည့်နေပြီဟုတ်ကျွန်တော်လည်းတိတ်လိုက်မယ်နော်အားလုံးအိတ်လို့ရပြင်ကိုဝန်းတိုင်းချင်းကပြေးထွက်တော်လမထတွေ့တဲ့ရေရိုင်းတို့ဆောင်းနေပြီလမ်းမရောက်ဆုံးတွဲရဲ့အလေကအတွင်တိုးပြီးကဖြတ်ချောင်းလေပြီးချစ်တဲ့မြင်သာတွေပေါ်ကခွေးစားသွားပြီစာထုတ်ကြပြီးတော့ငါဗနာရလမ်းမေးခွေလွယ်လေးကိုငါတော်သာကြည့်နေလိုက်တော့တကယ်ကြီးဟောမှထွက်ပြေးသွားရှမ်းပေါက်ပွဲကိုကောင်းတဲ့ပုံစံဆုံးပြတ်တဲ့ငါပြေးဝင်ရေကြီးပင်ငါရွှဲကြိုက်ထိုင်တော့လုံးဝမှုနေတဲ့ဆဲကြိုက်တော့လားထိုးကြိုက်တော့လားရေရင်ထိုင်ရှောင်းပြန်ချင်တဲ့ဘာလို့လို့ရှိတယ်ရေကြိုက်ကောင်းလားရေကြိုက်ကောင်းလားတယောက်တည်းဘူးပြီးပေါက်ပွဲနေတဲ့ငါလို့တော့ပဲကြောင်းမရှိဘယ်သူမှငါလုံးရိုင်းနေဆိုင်ဆုံးထဲကလှည့်ပြန်ထွက်ခဲ့လမ်းမကြီးတိုင်းဆက်ရှောင်းမြေရလူတွေဘူးရှိုးရှိုးဒီတယောက်နဲ့ငါမျက်လုံးနဲ့အစုံမမေးဆက်ပြီးကလှမ်းခေါ်မလို့လဲဟဲ့လူကြုံမျက်နှာလက်သီးနဲ့ထိုးရင်ထိုးလိုက်ဆဲကြိုက်ကောင်းလားထိုးကြိုက်ကောင်းလားဒီတိုင်းရှောင်းရဲ့ငါလို့ရှိရင်ကြိုက်ကောင်းလားဒီကြိုက်ကောင်းလားတယောက်တည်းဘူးပြီးပေါက်ကွဲနေတဲ့ဘာလို့ကောင်းတဲ့ကြောင်မရှိလဲထိုးနေထိုးလို့ရပြီအားလုံးကောင်းမလားလာလေးဆွဲကြိုက်ကောင်းမလားထိုးကြိုက်ကောင်းမလားနေကြိုက်ကောင်းမလားဒီကြိုက်ကောင်းမလားလာလေးဆွဲကြိုက်ကောင်းမလားထိုးကြိုက်ကောင်းမလားအားလုံးကျေးဇူးတင်ပါတယ်ဗျာတကယ်ချင်းတွေစောင်းချစ်တယ်